ဆုံးဝင်တိုးတဲ့ဝင်လိုက်မယ်ဒီထဲမှာစက်တင်လေးကိုဝင်မှာအကောင့်လေးကိုဝင်မှာစိုင်းရင် option လေးဝင်မှာဒီမှာတော့ဒါဆိုရင်မျက်နှာနဲ့ထားတဲ့ဟာဒါဆိုရင် fingerprint နဲ့ထားတဲ့ဟာဒီနှစ်ခုကကြတော့ AI ပဲဆိုမရနိုင် fingerprint ကကြတော့ကွန်ပျူတာမှာ fingerprint ရှိရဟာတွေပဲရမှာပါဒါတော့ဖုန်းလိုမျိုးပင်နဲ့ထားတဲ့နီးပါဒါကြတော့ UU password ထားတဲ့နီးပါဒါကြတော့ပုံနဲ့ password ထားတဲ့နီးပါဒီနေ့ပြောပြမယ့်အကြောင်းကတော့ဒီပင်ရယ်ဒီတိုင်းဒီ password ရယ် Peter password ရယ်သုံးခုထိုင်းပြီးပါအရင်ဆုံး password ထဲဝင်လိုက်ပါမယ်ဘာကမှပထမဆုံး password ထားမှာမို့လို့ app ကိုနှိပ်ပြီးလိုက်ပါဒီမှာ new password လို့ပြောနေရပါကိုကြိုက်တဲ့ password ထားလိုက်ပါမယ်ပေါ်ထား password ကိုပဲပြန်ထားပါမယ် password ဟိကဒီအပေါ်ထားရတဲ့ password အကရင်မိသွားရေးဆိုရင်ပေါ်ပြန်ဖောက်ဝေးဖို့အတွက်ဒီ password ရဲ့အစစလုံးကိုထားလိုက်ပါမယ် happy next ကိုနှိပ်ပါ finish ကိုနှိပ်ပါခါတော့ picture passwordပုံနဲ့ password ထားနေပါ picture password ထဲဝင်လိုက်ပါမယ်အကောင့်နေပါခုနကထားတဲ့ password ကိုရိုက်ပေးပါတွားဒီမျိုးတစ်ခုကိုမှတ်တဲ့ဟာရယ်ဒီမျိုးဆွဲတဲ့ဟာရယ်ဒီမျိုးအဝိုင်းမှတ်တဲ့ဟာရယ်ပါ swipe ပြီးချရဲဝင်လိုက်ပါဒီမြန်မာ use step picture ဝင်နေပြီပါဆိုဒီမှာ one ဒီနေရာကိုတစ်ချက်နေပြီပါ and tip UI 2ကကြတော့ဒီနေရာမှာတစ်ချက်ဝိုင်းပေးလိုက်ပါမယ် 3 ကကြတော့ဒီကနေဒီကိုဆွဲလိုက်ပါမယ် Okay confine UR တဲ့ confine ခိုင်းမှာခုနကလုပ်တဲ့အတိုင်းပြန်လုပ်ပေးလိုက်ပါမယ်ဒီမှာတစ်ချက်နှိပ်မယ်ဒီမှာဝိုင်းမယ်ဒီကနေဒီကိုဆွဲမယ်အလုပ်ပြီးသွားပြီဆိုရင် finish ကိုနှိပ်လိုက်ပါမယ်နောက်တစ်ခုကတော့ပင်ထားမှာပါ as passport ကိုနေလိုက်ပါမယ်ခုနထားတဲ့ passport ကိုရိုက်ပေးပါ then new pin ထားခိုင်းပါတယ်သွား pin ကကြတော့ခဏန်းထားပြရမှာပါThank you.
ဒီပုံမှာထည့်တဲ့ပုံစံတိုင်းတရားမှပဲပြန်ထည့်ပေးရမှာပါအပြင် okay နေပါကိုလုံးထားရရလားမရလားချိပေါ်အတွက် window နဲ့ angle တွဲနေပါကွန်ပျူတာတွေက password ထည့်တဲ့ချိန်ကြာရင် black ဖြစ်သွားတာမို့လို့ပါ password ထည့်ဖို့ပေါ်လာပါလိမ့်မယ်ကိုပေးထားတဲ့ password ကိုရိုက်ထည့်ပေးလိုက်ပါဟာပွင့်သွားပါပြီကိုက password ကိုချိန်ကျင်နေဆိုရင်ဒီမှာ change clone လေးကိုနှိပ်ပေးပါကာရဲ့ passwordhappiness အခုထည့်ကျင်တဲ့ new password ကိုရိုက်ထည့်ပေးပါအပေါ်ရိုက်ထည့်တဲ့ password ကိုလည်းဒီမှာပြန်ရိုက်ထည့်ပေးပါဒီနေရာမှာခုနကအတိုင်း password ဟိ password အစစကလုံးကိုရိုက်ထည့်ပေးလိုက်ပါအလုပ်ပြီးဝိုင်းနက်ဖီနစ်ကျွန်တော်ဘူပတ်စဝတ်ဖြုတ်ခြင်းနဲ့ဆိုရင်password ဖြုန်နေလေးပါနေဆုံးချင်းကိုနေပါကာယ password နေရာမှာခေါင်းထားတဲ့ password ကိုရိုက်ပါ nas ဒီနေရာမှာဘာတခုမှမရိုက်လိုက်ပါဘူးဒီတိုင်းလွတ်ပလာပဲထိုင်းမှာ nas ကိုနေလိုက်ပါ finish နေပါဒါဆိုရင် password ပြုတ်သွားပါပြီ